င်္ဂလာနှစ်သစ်ဖြစ်ကြပါစေခင်ဗျာ။မေဇိမသတင်းဌာနနဲ့သကောခေါ်တန်အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တန်အနုပညာကဏ္ဍ2024ခုနှစ်အတွက်ပထမဆုံးထုတ်လွှင့်ချက်ကနေကြိုဆိုပါရစေ။နှစ်သစ်ရဲ့ပထမဆုံးစီစဉ်မှာကဗျာတပုတ်နဲ့စောင်းမတပုတ်တို့ကိုတင်ဆက်ဖို့ရွေးချယ်ထားပါရစေ။အခုအရင်ဆုံးနားဆင်ရမယ့်တပုံတေးဆိုတဲ့ကဗျာကိုမိုးရင်တက်ကရေးဖွဲ့ထားပြီးမိုးမိုးကခန်းစားရွတ်ဆိုထားပါရခင်ဗျာ။လွမ်းတက်ရင်လဲလမ်းမှာပဲလွမ်းတော့မယ်တစ်ဖက်ရေဆိုင်နဲ့မိုင်900စာအုပ်စင်နဲ့စိတ်တစညာများစွာအနာကိုတိတ်တိတ်လေးနားထောင်နေပါတယ်ပီတရာဘော်ကသွေးတွေမချောက်ခင်တောင်မော်ရွာလေးတွေလဲလိခံရတယ်ကဘာကဝန်းထဲချောင်းတဝန်လွာမှာအညာကစပေးရှောင်စခန်းကလေးတွေမိုးတံမိတံခံနေရတယ်လူကြီးတွေစကားပြောဖို့လူငယ်တွေသေပေးနေရတာကိုစစ်ပွဲလို့ခေါ်ရဆိုရင်ရေပေါ်စီကလေးတွေအောင်ပွဲခံဖို့အခြေခံလူဒန်းစားတွေတည်ပေးနေရတာကိုတော်လန်ရေးလို့ခေါ်ပါတယ်။တက်စီတဘူး4000၊မိချစ်တလုံး900၊မနှက်စာကမလွယ်တော့ဘူး။ညစာရောဆိုရင်ခတ်ပါတယ်။ပြည်သူတွေမှာအစီအစိမ်မစားပဲတွေးတိုးနေရတယ်။တယောက်ကိုတယောက်နှမ်းဖို့လည်းမလွယ်ကူ၊လွမ်းဖို့လည်းမလွယ်ကူ။လွယ်ကူတာဆိုလို့စင်ငရဲခံနေရတဲ့ပြည်သူတွေရဲ့အသက်ပဲရှိတယ်။တို့ရဲဘော်တွေညီရလားဟေ၊ညီတယ်ဟေ။တို့ရဲဘော်တို့နီးရဲ့လားဟိနီးတယ်ဟိတို့ရဲဘော်တွေတိုက်ရဲ့လားဟိတိုက်ရဲ့တယ်ဟိတို့ရဲဘော်တွေတေးရဲ့လားဟိမတေးရဲ့ဘူးအကိုကျွန်တော်တို့ကတက်မှာစစ်မိတ်စာကောင်းကိုဖျက်မှာကျွန်တော်တို့တနက်ပြန်းကိုစစ်ဘလူးသွေးနဲ့ဆေးမှာသူတို့အရေးကိုဆုပ်ပြီးသူတို့အရိုးကိုပလွေမှုန့်မှာဒါကြောင့်ကျွန်တော်မတေးရဲ့ဘူးအကိုမတေးသေးဘူးအကိုငါတို့အပေါ်တော့လာမနှင်းနဲ့ငါတို့ကရှားဆူးတွေကြားအဆွဲတွေတတောင်နဲ့တတောင်ခုံပြန်ကူးလွားနေတဲ့တောင်စိတ်တွေငါတို့ကအစိတ်ပြင်းမွေကိုတောင်အုံနောက်ဖောက်စားနိုင်တဲ့လင်းယုံငှက်တွေငါတို့ကကြောဖို့အိတ်တလုံးဖနက်တရံတနက်တလတ်နဲ့ခစ်တဲ့မွန်ဂိုတွေမင်းတို့လိပ်ပြာတွေလွင့်ဖို့ပြင်ထားမိုးရင်တည်ရေးဖွဲ့ပြီးမူမောကခန်းစားရုပ်ဆူထားတဲ့တပုံတေးဆိုတဲ့ကဗျာကိုနားဆင်ခဲ့ရတာပါအခုဆက်ပြီးတင်ဆက်မယ်အိန္ဒိယထောင်ထဲကမြမအညွန့်ဖူးတွေဆိုတဲ့ဆောင်းပါးကိုညာကျေးမုံကရေးသားပြီးမောင်မိုးအေးကရွတ်ဖတ်ထားပါတယ်နားဆင်ပါခင်ဗျာတမီးတော်အလှထိုက်ခေါင်တီလာမင်းသမီးကိုအယုတ်ဆိုးဆိုးအစွဲဖွေးဖွေးလက်တကတိဘလူးခိုးသွားတယ်ကြတော့သူ့ဖခင်ဇနကဘီရင်ကြီးဘလောက်အသားဆက်ဆက်တုံခံပြင်းလိုက်လိမ့်မလဲဒီဘလူးကြက်တုံးနဲ့လာထီတာကမတန်မရာကိုမလို့ကျင်းရင်အနာရှိလို့တော့တန်လျက်နဲ့ပန်းကျင်စိတ်တွေဘလောက်များထကြွနေလိမ့်မယ်။အိန္ဒိယနိုင်ငံအင်ဖာထောင်ထဲမှာလာနဲ့ချီပိတ်ထည့်ခံထားရတဲ့နိုင်ငံအညွန့်အဖူးဓမ္မကလေးတွေကိုတပြုံကြီးတွေ့လိုက်ရချိန်မှာတော့အညွန့်တလူလူတက်ဆသားသမီးကိုဘလူးခိုးခံရတဲ့ဇနကဘရင်ရဲ့ခံပြင်းတော်သားကိုကျမစာနာနားလည်နိုင်ခဲ့ပါပြီ။လက်ရှိမမပြည့်ရဲ့အခြေအနေများအရမမပြည့်ပြန်ဖို့ဖို့အဆင်မပြေသေးလို့ကောင်းမွန်စွာစောင့်ရှောက်ထားပါလေတဲ့အနူလက်နဲ့ရွှေခွက်တက်နိုင်တယ်ခွေးပစက်ကနတ်စကားထွက်တယ်ဆိုတဲ့ဗမာစကားပုံတွေကိုဘာသာပြန်ရှင်းမပြမိအောင်စိတ်ကိုငနေချုပ်လိုက်ရတယ်အိန္ဒိယမိတ်ဆွေတွေခွင့်လို့ကြပါလားသူတို့နိုင်ငံရဲ့စာရွက်ပေါ်ကအမေရိကန်ဒီမိုကရေစီဟာနေရအတော်များများမှာဘျူရိုကရေစီကဝါမျိုးထားတာသူတို့ကိုယ်တိုင်ကျမတို့ငြီးပြနေကြတယ်စစ်မှတ်ဖြစ်ပွားအာဏာရှင်ကနှိပ်စက်သဖြင့်နိုင်ငံတစ်ခုမတည်မငြိမ်ဖြစ်လို့သူ့နိုင်ငံသားတွေမပြောင်းနိုင်ရင်ယာယီလက်ခံထားကြတာလူလိုတိတဲ့အင်ဒီဂျင်နိုင်ငံတွေရဲ့ခက်တစ်တလေပါရုရှားယူကရိန်းချနေတော့ဒီတနေ့အတွင်းပြည်ပရောက်ယူကရိန်းတွေကိုဥရောပနိုင်ငံတွေပါဒီလိုလက်ခံထားကြတာပဲနိုင်ငံရေးမတည်ငြိမ်တဲ့နိုင်ငံပေါင်းစုံကလာခေါလုံသူတွေကိုဗီဇာမဲ့အထောက်ထားမဲ့လို့သူ့နိုင်ငံနဲ့လွတ်လွတ်လပ်လပ်သွားခွင့်မပေးနိုင်ဘူးဆိုလဲ safe house တွေယာယီခေါလုံရနေရာတွေမှာထားပေးကြပါတယ်သူတို့စောင့်ရှောက်ထားတဲ့ဆိုတဲ့နေရာတွေကနင်းတို့ထားသလိုထောင်မဟုတ်ဘူးဟဲ့လို့အိန္ဒိယတာဝန်ရှိသူတွေနားလည်အောင်ဘယ်လိုရှင်းပြရမှန်းမသိတော့ယူကလီးယားစူပါပါဝါနိုင်ငံကြီးပြင်မဲ့နိုင်ငံသားအများစုဆင်းရဲမွဲတေလူဦးရေပေါက်ကွဲဟာရချို့တဲ့ဖြစ်နေတဲ့အိန္ဒိယဟာဒီမိုကရေစီနိုင်ငံကြီးတစ်ခုလို့အထင်ခံကြလို့ဒီလိုလက်ခံထားခြင်းတပဆိုလဲ safe house တွေစောက်လိုက်ပါလားပြောရင်ငမွဲကို Tesla ကဝယ်ခိုင်းတယ်လို့ခနဲ့ရရောက်တော့မယ်သူခင်ဗျာသူ့လူမျိုးတွေတော့ဝါအောင်မကြွေးနိုင်ရှာတာကိုလည်းသိနေတာရောက်ခဲ့တဲ့အိန္ဒိယပြည်နယ်တွေကကြောင်းမနေစာမတက်တဲ့ကလေးတွေလမ်းဘေးမှာတောင်းဆနေရတဲ့တက်ကြီးအဖို့အဖွားနဲ့မစွမ်းမတန်နေမိုက်ပုံဘေးတဲထိုးနေရတဲ့မိသားစုတွေတနေ့ကလှုပ်ချမ်းလှုပ်ပြီးညနေဆောင်မှာဝမ်းဟာနေတဲ့ကလေးတွေကိုပဲဟင်းရည်ချဲနဲ့
ပူရီခွဲတန်းချကျွေးရရှာတဲ့မိဘတွေဒါလှပတဲ့အိန္ဒိယရဲ့ချိန်စာတဲ့အနေထားရုံများစွာတွေကအဖျားနာပါကျွန်မမြင်ခဲ့ရသမျှအကုန်ရေးပြရင်အရေးကြီးရှစ်ထက်ရောက်ခဲ့တယ်ထင်ကုန်တော့မယ်ခုပြဿနာကိုရှင်းနိုင်တဲ့ဘတ်ဂျက်တော့မရှိဘဲနဲ့အိန္ဒိယမြန်မာနိုင်ငံသားတွေကိုစောင့်ရှောက်လိုက်တာထားစရာနေရာမစောင့်နိုင်တော့စောင့်ရှောက်တဲ့နေရာကထောင်ထဲမှာတဲ့အေးဟိုနိုင်ငံကြီးတွေကြားရင်လာမနိုင်တဲ့ငါတို့နားတယ်ပြောလိမ့်မယ်အခုအင်ဖာထောင်ထဲထောင်ချခံထားရတဲ့ပေါ့စနာတွေထဲမှာအငယ်ဆုံးကလေးက14လသမီးထောင်ချစားကသူ့အသက်က9လတဲ့တနစ်ကြုံနေပေမဲ့သမီးလေးကလာသားလေးလို့ထင်အောင်ညံ့နေပဲညံ့ပါဘောလူအခွင့်ရင်းနဲ့အညီစောင့်ရှောက်ထားတဲ့ထောင်မှာကျွေးတဲ့သမီးပြူနဲ့ပဲဟင်းရည်ရဲကနေဖြစ်လာတဲ့အမေတို့ဟာဘလောက်အဟာရပါနိုင်မှာလဲချစ်ဖို့ကောင်းပြီတီတီတတာပြောတတ်တဲ့အမေမြန်းထူတိလို့စိတ်ပြင်းပြတဲ့ကလေးလေးတွေမိဘတွေကိုတရားမဝင်နေထိုင်မှုနဲ့ဖန်တော့သူတို့ပါထောင်ထဲဝင်လာတာမိဘတွေ1500လနဲ့ရူပီ1000ဒီမငွေ3000ကျပ်လောက်ချတာ5လရက်စီလို့မလွတ်မလွတ်နဲ့မေးတော့5လကနေ6လဖြစ်သွားပြီတဲ့။နိုင်ငွေရူပီ1000ဆောင်းတာဘောက်ချပြောက်နေလို့တဲ့။ဟင်းတောက်ဆန်းကြီးဆိုပြီးထူးဆန်းသောရူပီ1000ပျောက်ဆုံးမှုကိုလိုက်တော့ဟိုလူယူသလိုဒီလူယူသလိုနဲ့အပြားရှုသွားတယ်။တရားမဝင်ဝင်ရောက်လာတဲ့မြန်မာတွေ1500လအပြင်နိုင်ငွေ1000စီပေးရမယ်ဆိုတော့ချက်ချင်းပေးကြတယ်။ကလေးပေါ့ဆာတွေအပါဝင်လူကြီးကလေးအယောက်80စာရူပီ10ပေါင်းအမငွေနဲ့ဆို25သိန်းလောက်ကလေးပေါ့ဆာဗတ်တန်ငွေဆောင်စရာလိုလေဒီကဘာလုံးမှာကြားတော့မကြဘူးအမလေးတောင်းလို့ကလေး15ယောက်လုံးစာပေးခဲ့ရတယ်ဒီလာသမီးလေးရောလမ်းတော့မလျှောက်တတ်သေးတဲ့ကလေးကဗီဇာမဲ့ဝင်မှုနဲ့တန်ငွေဆောင်ရအောင်သူ့ဘောနဲ့သူဝင်ချလာတာမှမဟုတ်တာတရားသူကြီးလည်းသိမှာပါဟင်ဒီစကားမနီဘူစကားတလုံးမှာနားမလဲမမေးတမ်းမှန်သိကြလို့ကြားလုံးချလိုက်ပုံရတယ်စပောင်းတော့ဒီတန်ငွေရူပီ10000ကကောက်သွားတာအမှန်ပေမဲ့တရားရုံးမှာဘောက်ချရှာမတွေ့ဘူးတဲ့အဲ့တော့ဘသူကြောင့်ဖြစ်ဖြစ်တရားရုံးမှာဖြစ်သွားတာမှန်ပေမဲ့တာဝန်မယူဘူးဆိုတော့ထောင်တလတိုးနေကြရအောင်မလားကနေ6လဖြစ်6လပြည့်လို့လွတ်ရစီပြန်တော့မလွတ်ပြန်ဘူးဓမ္မပီပြန်ဖို့အစင်မပြေသေးလို့စောင့်ရှောက်ထားအောင်မနဲ့အချားမှထားဖို့ထားစရာနေရာအဆောက်အုံကုန်ကြစိတ်ဘာမှမရှိလို့ပါတဲ့အဲ့တော့အဲ့လောက်မွဲပြကြနေတဲ့ဖွကျော်ပြစုအင်းကြီးချင်းကစောင့်ရှောက်ထားမယ်ဆိုတဲ့နေရာထောင်ထဲမှာအဲ့ဒါဒီမိုကရေစီနီးနဲ့အညီလူ့အခွင့်အရေးဆန်ညွှန်းများတဲ့အညီစောင့်ရှောက်ထားပါလေဆိုတဲ့အိန္ဒိယမှာဖြစ်သွားတာပါမတက်ပဲမစောင့်ရှောက်ကြပါနဲ့ဟင်အကုန်ကိုကျိုးနဲကုန်ပါမယ်လို့ဆလမာရီကွန်လုတ်ပြီးတောင်းပန်လိုက်ချင်တယ်သူတို့ကတရားမဝင်ဝင်လာတာပဲဒီလိုလားဗမာပြည်ထဲမှာဒီလိုပဲဝင်လာပြီးနေလာတဲ့နေတော့နိုင်ငံသားတွေအများကြီးတို့လေကြပြန်လက်စားချင်မြမပြည်ထောင်တွေထဲမှာအိန္ဒိယနဲ့ပြည့်သွားမယ်စင်ကြီးပေးတဲ့ရေးကိုပြန်ပြောခဲ့ရတဲ့စကားမပူပါနဲ့ညာဆွေးမှုမကျူးလွန်ပါပဲလူတွေကိုအကန့်အသတ်မဲ့ထောင်ထဲပိတ်လောင်နှိပ်စက်တဲ့ဒီလိုရုံးပါတဲ့အလိုမျိုးပြန်လုခွင့်ရလို့လုပါဆိုရင်တော့မလုပ်တတ်မယ်ဆိုရင်တော့မလုပ်ပဲအသေးခံသွားမှာပါပြောလာလို့သာအချိုးချောင်းကိုဖြည့်ရှင်းထောက်ပြရုံမှာကလေးတွေသူတို့မိတွေကိုချထားတဲ့ထောင်ကထောင်ဝန်ထမ်းတယောက်ကအထွတ်တက်သေးတယ်မြမပြည်တလောက်အချိန်နေစိုးနေတာဒီထောင်ထဲမှာနေရတာပိုမကောင်းဘူးလားလူချင်းခင်ပေမဲ့ဒီပလိုမစီမသုံးနိုင်တော့ဘူးနောက်အဲ့ဒီစကားထပ်ပြောရင်ပြောတဲ့သူကမပါချမယ်ဟီးဟီးနဲ့ရေပြီးရှော့ချသွားတယ်အိန္ဒိချင်းငမွေးရဲ့စေတနာပို့စောင့်ရှောက်ခံမမကလေးတွေသူတို့မိဘတွေခင်ဗျားတော့အင်ဖာထောင်ထဲမှာမသိယုံတမြင်မြို့မြော်နေချင်ပါတော့ညာချေးမုံရေးသားပြီးမောင်မိုးရွတ်ဖတ်ထားတဲ့အိန္ဒိယထောင်ထဲကမြမအညွန့်ဘူးတွေဆိုတဲ့စောင်းမကိုနားဆင်ကြရတာပါမြစည်းမသတင်းဌာနနဲ့သကောခေါ်တန်အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းတင်ဆက်တဲ့နှွေဦးခေါ်တန်အမှုပညာကဏ္ဍကိုအပတ်စဉ်ဗုဒ္ဓဟူးနေ့ညနေ6နာရီခွဲကနေည9နာရီခွဲထိထုတ်လွှင့်နေတဲ့မြစည်းမရေဒီယိုအစီအစဉ်မှာစောင့်မျှော်နားဆင်နိုင်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးသောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုလည်းကြိုဆိုပါတယ်မြစည်းမရဲ့အီးမေးလ် tv@mizima.com ကိုစာရေးသားပေးပို့နိုင်သလိုသကောခေါ်တန်အွန်လိုင်းမဂ္ဂဇင်းရဲ့ Facebook မှာလည်းမှတ်ချက်ပေးရေးသားနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နှွေဦးခေါ်တန်အစီအစဉ်ကို2024ခုနှစ်မှာလည်းဆက်လက်အားပေးနားဆင်သွားကြပါအောင်ခင်ဗျာရှင်လန်းချမ်းမြေကြပါစေ